ဟုတ်ကဲ့အားလုံးမင်္ဂလာပါဒီတစ်ခါကျွန်တော်မျှဝေသွားချင်တာကကျွန်တော်တို့ရဲ့ဒီဓာတ်ပုံတွေကိုနောက်ခံအလွယ်ကူနဲ့ကျွန်တော်တို့ဖြတ်ပြီးတော့အလွယ်ဆုံးနည်းနဲ့ကျွန်တော်တို့က background ပြောင်းတဲ့နည်းလေးကိုကျွန်တော်မျှဝေချင်ပါတယ်ဒါကကြကျွန်တော်တို့ဒီမှာဓာတ်ပုံတွေပြင်တဲ့ခါဒီမှာဆိုရင်နောက်ခံ background ပြောင်းတဲ့ခါဒီမှာဆိုရင်ပေါ့နော်ကျွန်တော် Photoshop တွေနဲ့လုပ်တယ်ဒီအခြားလုပ်လို့ရတဲ့ software တွေနဲ့ပေါ့နော်လုပ်ပြီးတော့ကျွန်တော်ဒီတိုးတွေကိုအသုံးပြုပြီးတော့ကျွန်တော်တို့ကဖြတ်ရတယ်ပေါ့နော်နောက်ခံဒီမှာဖြတ်ရပါတယ်โอเคဒီ video လေးမှာတော့ကျွန်တော်ဖုန်းထဲမှာဘာ software မှာကျွန်တော်ကမထည့်ထားဘဲနဲ့အလွယ်ဆုံးနည်းနဲ့ကျွန်တော်ကနောက်ခံကိုဖြတ်ပြီးတော့နောက်ခံနေကိုကျွန်တော်ကအလွယ်ဆုံးနည်းနဲ့ကျွန်တော်ကထည့်တဲ့နည်းလေးကိုကျွန်တော်မျှဝေခြင်းပါတယ်โอเคဒီနည်းလေးကတော့ဒီကျွန်တော်ရဲ့ညီကောင်မောင်နှမတွေတဲမှာလဲဒီအသုံးပြုနေတဲ့သူတွေလည်းရှိသလိုဒီမတည်သေးတဲ့လူတွေလည်းရှိမှာပေါ့နော်ဒါကျွန်တော် sharing လုပ်တာကတော့ဒီနည်းလေးကိုအသုံးမပြုဘူးသေးတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေအတွက်ဖြစ်ပါတယ်အနည်းလေးကတော့အရန်လွယ်ပါတယ်ကျွန်တော်တို့ဖုန်းထဲမှာကို software ထည့်စရာမလိုပါဘူးဘာ software မှာထည့်စရာမလိုဘူးဘာတိုးမှာလည်းကျွန်တော်ကအသုံးပြုစရာမလိုပါဘူးအရန်လွယ်ကူတဲ့နည်းလေးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် sharing လုပ်လာခြင်းဖြစ်ပါတယ် okay အဲ့ဆိုတော့ကျွန်တော်နဲ့အတူလိုက်လုပ်လို့ရပါတယ်နော် okay ပထမအဆုံးကျွန်တော်ကတော့ဘယ်သွားမလဲဆိုတော့ဒီမှာ Google ထဲကိုကျွန်တော်သွားမယ်နော်โอเคကျွန်တော်ဒီမှာ Google ထဲကိုသွားမယ်โอเค Google ထဲကိုရောက်ပြီဆိုရင်ကျွန်တော်ဘာရိုက်ထည့်မလဲဆိုတော့ဒီမှာ www.remove.dg ပေါ့เนาะ www.remove.dg ပေါ့เนาะကျွန်တော်က remove background ပေါ့เนาะဒါကြောင့်လို့ကျွန်တော် vg.vg ပေါ့เนาะโอเคဒီလိုလေးရိုက်ထည့်ပြီးပြီဆိုရင်ကျွန်တော်ကဒီမှာရှာလိုက်မယ်ပေါ့เนาะရှာလိုက်မယ်โอเคโอเคဒီနေရာရောက်ပြီဆိုရင် तू อ่ะဒီမှာဒီ 100% ပေါ့เนาะ 100% तू automatically free तू อ่ะလောက်လို့ရရပေါ့เนาะโอเคဒီနေရာမှာဆိုရင်ကျွန်တော်ဒီမှာ upload image ဆိုတာလေးကျွန်တော်ကနှိပ်လိုက်မယ်okay upload image ကိုကျွန်တော်နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ပြောင်းညင်တဲ့ပုံကိုပေါ့နော်ကျွန်တော်ပြောင်းညင်တဲ့ပုံကိုတွားပြီးယူရမှာဖြစ်ပါတယ်เนาะ okay ကျွန်တော်တို့က sorry ဒီပုံမှာဆိုရင်လည်း okay ကိုကဘယ်ပုံကိုလောက်ချင်တယ်လဲပေါ့နော်ပုံကတော့ဖြတ်လို့ရပါတယ်เนาะဘယ်ပုံနေနေဖြတ်လို့ရပါတယ်အဆင်ပြေပါတယ်တော်တော်များများတော့ဘာဒီထဲဝင်လိုက်မယ်โอเคကျွန်တော်ဒီပုံလေးကိုကျွန်တော်ဖြတ်ပြမယ်ဟိုဒီနေရာမှာဆိုရင်ကျွန်တော်ကခဏလေးတော့စောင့်ပြရပါတယ်เนาะဒီနည်းလေးကကျွန်တော်ကဘာတိုးမှလည်းအသုံးပြုစရာမလိုဘူးဘာမှကျွန်တော်ကိုလှုပ်စရာမလိုဘူးပေါ့เนาะโอเคဒီမှာဆိုရင် तू อ่ะဖြတ်ပြီးသားဖြစ်ပါရင်เนาะဒါဆိုရင်ကျွန်တော်ကစိတ်လိုက်မယ်ဆိုရင် png ဖြတ်သွားပါရင်เนาะ png ဆိုရင်ကျွန်တော်ကြိုက်တဲ့နေရာမှာအသုံးပြုလို့ရသွားပြီပေါ့เนาะဒီမှာဆိုရင် तू ကဒီမှာ origin နေပေါ့เนาะသူ့ရဲ့ပုံမှာဒီမှာဆိုရင် remove background ပေါ့เนาะကျွန်တော် remove လုပ်လိုက်တဲ့ပုံမှာเนาะ okay ဒီပုံလေးကိုကျွန်တော်ကဒီ png အနေနဲ့ပြန်ပြီးစိတ်မယ်ဆိုရင်ကိုယ့်ဖိုင်ထဲကိုပြန်ပြီးယူမယ်ဆိုရင်ဒီမှာ download ဆိုတာလေးကိုကျွန်တော်နှိပ်လိုက်တာ ਨੇ download ဆိုတဲ့ account လေးကိုကျွန်တော်နှိပ်လိုက်ရင်ကျွန်တော်ဒီကျွန်တော်တို့ရဲ့ဒီဓာတ်ပုံဖိုင်နဲ့ကို तू က png အဖြစ်နဲ့ तू ကပို့ပေးပါလိမ့်မယ်เนาะအဲ့ဒီ png ဆိုရင်ကျွန်တော် photoshop ထဲမှာလည်းအသုံးပြုလို့ရတယ်ပေါ့เนาะကျန်တဲ့နေရာတွေမှာလည်းကျွန်တော်အသုံးပြုလို့လွယ်တယ်ပေါ့เนาะဒီအလေးကကြတော့ကိုဖုန်းထဲမှာကိုဘာ software မှာကျွန်တော်ထည့်စရာမလို့ photoshop ထည့်စရာမလို့အခြား software တွေကျွန်တော်ထည့်စရာမလို့ပဲ ਨੇ ကျွန်တော်တို့ရဲ့နောက်ခံ background လေးတွေကိုအလွယ်ကူနီးနဲ့ကျွန်တော်ဝက်ဖြတ်တာပေါ့เนาะဖြတ်ပြီးတော့ png နီးနဲ့png နဲ့ကျွန်တော်ပြန်ပြီးစေးလို့ရတယ် okay ဒီနေရာမှာဘာလုပ်လို့ရသေးလဲဆိုတော့ဒီမှာစုပ်တံလေးရှိနေတယ်ဒီမှာ edit ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်เนาะဒီမှာ edit ဆိုတာလေးကိုနှိပ်လိုက်ရင်ဒီနေရာမှာနှိပ်လိုက်ပြီဆိုရင်ဒီမှာသူ့ရဲ့ကျွန်တော်ဒီနောက်ခံ background ပြောင်းညင်နေရေဆိုရင်ဒီမှာသူ့ထဲမှာပါတဲ့ background တွေအများကြီးရှိပါတယ်เนาะဒီမှာ background နေเนาะဒီမှာသူ့ထဲမှာရှိတယ်ဒီ background တွေကိုကျွန်တော်ကကိုကြိုက်နှစ်သက်တဲ့ background ကိုကျွန်တော်ယူလိုက်မယ်ပေါ့เนาะကိုကြိုက်နေတတ်တဲ့ background လေးကိုကျွန်တော်ကရွေးပြီးပြီဆိုရင် okay လာလိုက်မယ်เนาะဒီမှာ okay ကိုကြိုက်နေတတ်တဲ့ background ရွေးပြီဆိုဒီမှာ तू ကအပေါ်တန်းမှာဆိုရင် तू က blur ပေါ့เนาะ
ဘလားကျွန်တော်တို့ကဒီမှာအမုံဆိုင်လေးတွေပေါ့နော်အမုံဝါဆိုင်တွေပါပါတယ်ဒါအားလုံးချိန်ပြီးပါတယ်နော်โอเคသူ့အထက်မှာရှိနေတဲ့ကျွန်တော် background တွေကိုအသုံးပြုပြီးကျွန်တော်တို့ကစိတ်မယ်ဆိုတော့ဒီအပေါ်မှာကျွန်တော်ကဒီမှာမြားလေးအောက်ဆိုင်နေတဲ့ကောင်းလေးကိုကျွန်တော်ကနှိပ်လိုက်ပါနော်ဒါကျွန်တော်တို့ရဲ့ဓာတ်ပုံဖိုင်နေကိုသူကဒီပုံလေးစိတ်ပြီးမှဖြစ်ပါတယ်နော်သူက download လုပ်ရတာပေါ့နော်ဒီကောင်းလေးကိုနှိပ်လိုက်ကျွန်တော်က download လုပ်မှဖြစ်ပါတယ်နော်โอเคဒီမှာဆိုရင် download ပေါ့နော်ဒီမှာဆိုရင် download ပေါ့နော်ကျွန်တော်မစေတော့ဘူးโอเคတကယ်လို့မှကျွန်တော်ကသူ့ထဲမှာပါတာတွေကိုမသုံးညင်ဘူးဆိုရင်ကျွန်တော်ကโอเคဒီမှာရှိနေပါတယ်โอเคဒီမှာ slip photo ဆိုတာလေးကိုတွားလိုက်မယ်เนาะဒီမှာ slip photo ဆိုတာကျွန်တော်တို့ရဲ့ကျွန်တော်တို့ file เนี่ยဓာတ်ပုံပေါ့เนาะကိုယ်နောက်ခံထားခြင်းတဲ့ဓာတ်ပုံကိုကျွန်တော်တို့ကတွားပြီးရွေးပြီးတော့လဲထည့်လို့ရပါတယ်เนาะဒီနေရာမှာပြင်လို့ရပါတယ်เนาะကိုယ် background ထည့်ခြင်းတဲ့ကိုယ့်ရဲ့ပုံကို background ထည့်ခြင်းတဲ့ပုံကိုရွေးချယ်ပြီးတော့လဲထည့်လို့ရပါတယ်เนาะဒီထဲမှာလွဲကူပါတယ်โอเคဒီထဲမှာကျွန်တော်ကတော့ပုံကဟိုမှာပုံကအများသားမရှိဘူးကျွန်တော်ဒီပုံလေးပဲကျွန်တော်ထည့်ပြမယ်โอเคဒီပုံဆိုရင်ကျွန်တော်ပုံပေါ့เนาะဒီပုံဆိုရင်ကျွန်တော်ရဲ့ပုံဖြစ်ပါတယ်โอเคဒီမှာကျွန်တော်ပုံပေါ့เนาะโอเคဒီပုံကိုကျွန်တော်ကဒီမှာအပေါ်မှာလဲသူကဗလားပါပါတယ်เนาะဒီမှာဗလားလေးတွေသူထည့်ပြထားတယ်ဗလားဆိုင်တွေโอเคဒီပုံလေးကိုလဲကျွန်တော်ကကြိုက်နှစ်သက်တယ်ဆိုရင်အပေါ်ဒီမှာအောက်မှာဆိုင်နေအများလေးကိုနှိပ်ပြီးတော့ကျွန်တော် download လုပ်ပြီးတော့ကျွန်တော်တို့ရဲ့ file name ကိုပြန်ထည့်လိုက်လို့ရပါတယ်เนาะဒီထဲမှာဆိုသူ့ရဲ့ background တွေအများကြီးရှိပါတယ်เนาะကိုအသုံးပြုလို့ရပါတယ်အဲသူ့ထဲမှာပါတဲ့ဟာတွေအသုံးမပြုဘဲနဲ့ကိုကဒီမှာ color တွေတုံးမယ်ဆိုတော့ color လေးတုံးလို့ရပါတယ်เนาะဒီမှာအောက်မှာ color ပေါ့เนาะကိုကြိုက်တဲ့ color ကိုတုံးလို့ရပါတယ်အဲကိုထဲမှာပါတဲ့ပုံ background အဖြစ်ကျွန်တော်ပြန်ပြီးအသုံးပြုခြင်းလဲဆိုရင်တော့ဒီ slip photo ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော် file name ကနေတွားယူပြီးတော့ကျွန်တော်ကလုပ်လို့ရပါတယ်เนาะနောက်ခံထည့်လို့ရပါတယ်โอเคဒီမှာကြာကျွန်တော်ကအဓိကကျွန်တော်ကပါလဲဆိုအလွယ်ကူကပို့ပြီးအဆင်ပြေတာကြာဒီမှာ background ကိုကျွန်တော်ကအော်တိုဖြတ်ပြီးတယ်ဒါကြောင့် vato မှာတုံးနေရမလို့ပဲနဲ့ဖြတ်ပြီးတဲ့အတွက်ကြောင့်မလို့ကျွန်တော်တို့အဆင်ပြေတယ်ဓာတ်ပုံကိုအမြန်ပြင်ရင်နဲ့ကျွန်တော်ရဲ့ဒီညီကိုမောင်နှမတွေအတွက်ဆိုရင်တော့ဒီနီးလေးကအရန်ကိုအဆင်ပြေပါလိမ့်မယ်เนาะဘာကြောင့်လဲဆိုတော့ဒီထိမှာပါတဲ့ background လေးတွေကလည်းတပုံနဲ့တပုံမတူပါဘူးเนาะတပုံနဲ့တပုံ background တွေကမတူပါဘူးအရန်လှပါတယ်เนาะဒါလေးတွေတုံးပြီးတော့လေကိုကကိုပုံလေးတွေကိုလိုက်ပြီးပြင်လို့ရပါတယ်เนาะအဓိကကိုရဲ့ဖုန်းထဲမှာ software မထည့်ရဘူးပေါ့เนาะ software မထည့်ရတဲ့အတွက်ကြောင့်မို့ကိုဖုန်းလေးစရာလည်းကြောင်းမရှိတော့ဘူးဒီနီးလေးနဲ့ပဲအသုံးပြုကြည့်ပါเนาะ okay ဒီကောင်းလေးကိုကျွန်တော်ဒီမှာ png အနေနဲ့စေမယ်ဆိုရင်အောက်က download လေးကိုကျွန်တော်ကနှိပ်လိုက်ပါ download လေးကိုနှိပ်ပြီးသွားပြီဆိုရင်ဒီမှာဒါဆိုကျွန်တော် download ပေါ့เนาะ okay ဒီမှာ download နှိပ်လိုက်ရင်ကျွန်တော်တို့ရဲ့ဓာတ်ပုံဖိုင်နယ်ကိုသူက png အဖြစ်နဲ့စိတ်ပြီးမှဖြစ်ပါလိမ့်မယ်เนาะဒီ png ဆိုရင်ကျွန်တော်ကဘယ်နေရာနေနေအသုံးပြုလို့ရသွားပြီပေါ့เนาะ photoshop ထဲမှာဆိုရင်လည်းအသုံးပြုလို့ရတယ်ကျန်တဲ့နေရာတွေမှာဆိုရင်လည်းအသုံးပြုလို့ရပါပြီเนาะ okay ဒီလိုကျွန်တော်ကပြင်ပြီးသွားပြီကျွန်တော်တို့ဖြတ်ပြီးသွားတဲ့ဓာတ်ပုံတွေကိုကျွန်တော်ကဒီထဲမှာမထားခဲ့ခြင်းဘူးကျွန်တော်ကဖြတ်ပြခြင်းလဲဆိုရင်တော့ကျွန်တော်တို့ဒီပုံမှာရှိနေတဲ့ဒီမှာကျွန်တော်ဒီအမြောက်လေးပေါ့เนาะအဲဒီပုံလေးကိုကျွန်တော်ကဒီကောင်လေးကိုကျွန်တော်ကနှိပ်လိုက်ရင်ကျွန်တော်လုပ်ပြီးတာပုံတွေကအားလုံးပြတ်သွားမှာဖြစ်ပါတယ်เนาะမရှိတော့ဘူးပေါ့เนาะဒီထဲမှာနောက်ထပ်ပြီးကျွန်တော်ကလုပ်ချင်နေဆိုရင်တော့ဒီ upload image ဆိုတာလေးတွေကိုတွားပြီးတော့ထပ်ပြီးတော့ကျွန်တော်ဖြတ်ချင်တဲ့ပုံတွေကိုထပ်ပြီးယူပြီးဖြတ်လို့ရတယ်ပေါ့เนาะကိုကြိုက်နှစ်သက်တဲ့ပုံကိုဖြတ်လို့ရပါတယ်เนาะဥပမာဒီ तू ကတရောင်နဲ့ရှိမှရေလို့မဟုတ်ပါဘူးเนาะဘလို့အရောင်းနေနေ तू ကဖြတ်ပြီးပါတယ်เนาะဖြတ်ပြီးပါတယ်ဘလို့အရောင်းနေနေโอเคကျွန်တော်ဒီပုံလေးကိုကျွန်တော်စမ်းကြည့်မယ်ဒီကလေးတွေโอเคဒီမှာဆိုရင်အော်တိုဖြတ်ပြီเนาะအော်တိုဖြတ်သွားပြီသူ့ရဲ့ရှိနေတဲ့အတိုင်းเนาะโอเคဒါဆိုရင်တော့ကျွန်တော်တို့ဒီမှာအခုခုနဆေးလိုက်တယ်ပေါ့နော်။ Okay ဆေးလိုက်တဲ့ပုံတွေကဘယ်မှာလဲဆိုတော့ကျွန်တော်တို့ရဲ့ဒီမှာ download ဆိုတဲ့ file ထဲမှာသူကရောက်နေပါလိမ့်မယ်နော်။ Okay ဒီမှာပေါ့နော်။အဲဟိုဘက်ကပုံလေးတွေကတော့ကျွန်တော်ဒီပုံလေးတွေကတော့ကျွန်တော်ကအရင်ထဲမှာကျွန်တော်ဒီ background လေးတွေပြောင်းထားတာပေါ့နော်။ဒီပုံလေးတွေဆိုရင် background ပြောင်းထားတဲ့ပုံလေးတွေဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်က Photoshop ထဲမှာအသုံးပြုရင်လည်း तू က PNG ပါပဲเนาะဒီပုံလေးတွေဖြတ်ပြီးသားလေးဖြစ်ပါတယ်ဒီမှာကျွန်တော်ပြမယ် Okay အဒီမှာကျွန်တော်ပုံကရှိနေရပေါ့เนาะဒီပုံလေးကျွန်တော်ဖြောက်လိုက်မယ်
နောက်ထပ်ကျွန်တော်တပုံထပ်ယူပြမယ်ခုနပုံလေးကျွန်တော်ယူပြမယ်ဒါ png ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဘယ်နေရာမှာပဲနေနေအသုံးပြုလို့အဆင်ပြေပါတယ်နော်ကိုဖြတ်ချင်တဲ့ပုံလေးတွေကိုဒီ website လေးတွေဝင်ပြီးတော့ဖြတ်ဖို့ကျွန်တော်အကြံပေးချင်ပါတယ်ပုံကပြီးမဟုတ်ပါတော့သူအောက်ပိုင်းလေးတွေမပါဘူးโอเคဒီမှာဆိုရင် तू ကအော်တိုဖြတ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အလွယ်တကူပဲကျွန်တော်အသုံးပြုလိုက်ရုံပါပဲနော်โอเคဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီ background ကိုအလွယ်ကူဆုံးနည်းနဲ့ကျွန်တော် background ဖြတ်တာတွေနဲ့ background ပြောင်းတာလေးတွေကိုကျွန်တော်ကမျှဝေတာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းထဲမှာဒီ software ထည့်စရာမလိုဘဲနဲ့အလွယ်ဆုံးအလွယ်ကူဆုံးနည်းနည်းနဲ့ကျွန်တော်ဟိုအသုံးပြုတာပါเนาะโอเคအဲ့ဆိုတော့ဒီနည်းလေးကိုမတည်သေးတဲ့ကျွန်တော်ရဲ့ညီကောင်မောင်နှမတွေလည်းကျွန်တော်အခုမျှဝေခဲ့တဲ့ဒီနည်းလေးတိုင်းလောက်ကြည့်ပါအရင်လည်းအဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ Okay အဲ့ဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲ။ကျွန်တော်ရဲ့ညီကောင်မောင်နှမတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ channel လေးကိုဒီ subscribe နဲ့ like နှိပ်ပေးထားတဲ့မိတ်ဆွေတွေကိုကျွန်တော်တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်။ဆက်လက်ပြီးတော့လည်းဒီ subscribe မနှက်ရသေးတဲ့မိတ်ဆွေတွေအနေနဲ့လည်း subscribe လေးတွေတစ်ချက်စီလောက်နှိပ်ထားပေးခဲ့ဖို့ကျွန်တော်တောင်းဆိုပေးရစီခင်ဗျာ။ Okay အဲ့ဆိုတော့အားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ကိုစိတ်နှပြကြားမှာကြပါလိမ့်ခင်ဗျာ။